အားလုံးပဲမင်္ဂလာပါရှင် ACCA UK ပတ်တူအိမ်စားဖြည့်ဆွမ်းမဲ့ចောင်းသားចောင်းသူတွေအနေနဲ့မဖြစ်မနေဆောင်ရွက်ရမယ့်အချက်အလက်လေးတွေကို share ရေးလုပ်ပေးခြင်းပါရှင် ACCA UK ပတ်တူအိမ်စားဖြည့်ဆွမ်းမဲ့ចောင်းသားចောင်းသူတွေအနေနဲ့ number 1အိမ်စားတော့ကnumber 2နိုင်ငံသားစီစီရေးကဗျာမှတ်ပုံတင်မှုရင် number 3 calculator number 4မိမိတို့လိုအပ်တဲ့စာရေးကိရိယာတွေကိုမဖြစ်မနေယူဆောင်သွားပေးဖို့အတွက်သတိပေးခြင်းပါရှင်အထူးသတိထားရမယ့်အချက်ကတော့အိမ်စားမတိုင်ခင်အိမ်စံတော့ကတ်ထဲမှာပါရှိတဲ့အိမ်စံစင်တာ address အိမ်စံ date အိမ်စံတိုင်းတွေကိုအတိအကျစစ်ဆေးပြီးတော့မိမိတို့ဖြည့်ဆို့ရမယ့်အိမ်စံစင်တာကိုအိမ်စံတိုင်းမတိုင်ခင်တန်တားကြိုးပြီးအရောက်သွားပြီးပို့အထူးတတိပေးခြင်းပါရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်